ချစ်တော်ညီကိုမောင်နှမတို့အားလုံးပဲမင်္ဂလာမနက်ခင်းပါခရစ်တော်၌မင်္ဂလာပါလို့နှုတ်ခွန်းဆက်သချင်ပါတယ်။တာယာတော်မင်္ဂလာရှိတော်အေးချမ်းတော်မနက်ခင်းလေးမှာနိုးထခွင့်ရတဲ့အတွက်အားလုံးအတွက်ကျေးဇူးတော်ချီးမွမ်းပါတယ်။အသက်ရှင်တော်နှုတ်ဘတ်တော်ကိုနားဆင်ဖို့ရင်အားလုံးကိုဖိတ်ခေါ်ပါတယ်။ကောင်းချီးပေးပါတယ်။ချစ်တော်ညီကိုမောင်နှမတို့စိတ်နှလုံးပြင်ဆင်လျက်အတူတကွနှုတ်ဘတ်တော်ကိုခံယူဖို့ရင်ဆုတောင်းကြပါစို့။ကောင်းကင်ဘုရားထာဝရမြတ်စွာဘုရားသခင်ကိုရောရဲ့ကျေးဇူးတော်ကြောင့်အသက်ရှင်ခွင့်ရတယ်။အကောင်းပုံဆုံးအိပ်ဆက်ခွင့်ရတယ်တော်မကတာယာတော်မနက်ခင်းအေးချမ်းတော်မနက်ခင်းမှာနိုးထခွင့်အသက်ရှင်ခွင့်ရတယ်။အသက်ရှင်ခွင့်ရနေသေးလို့ကျေးဇူးတော်ချီးမွမ်းတယ်။အသက်ရှင်ခွင့်ရတယ်တော်မကအသက်ရှင်တော်နှုတ်ကပတ်တော်ကိုကြားနာခွင့်ခံယူခွင့်ရတယ်။ကျေးဇူးတော်ချီးမွမ်းတယ်ကိုရောတန်ရှင်တော်ဝိညာဉ်တော်ဒီတို့ထီးလျက်ကြားနာတဲ့သူရောဟောကြားတဲ့သူရောကျွန်တော်တို့အားလုံးအပေါ်မှာထီမီ၍ဒီဆောက်စရာဖြစ်စီပါမိအကြောင်းအချိန်အယိုကိုရောလက်တော်ထဲမှာအနံ့ဆူတောင်းတဲ့ခါမှာကေတင်ပိုင်းရှင်ယေရှုခရစ်တော်နာမအဖြစ်ဆူတောင်းဆက်ကအနံ့ကြပါသည်အဖဖေဟာအာမင်ချစ်တော်ညီကိုမောင်မတို့ဒီကနေ့အားလုံးနဲ့ဝေငှခြင်းနဲ့ခေါင်းစဉ်လေးကယေရှုခရစ်တော်လူစားပြီးခံယူခြင်းရဲ့အနှစ်သာရအပိုင်းနှစ်ဖြစ်ပါတယ်ဒီကနေ့အပိုင်းနှစ်မှာလည်းအချက်၁၂ချက်ထဲကအချက်၄ကနေအချက်၄5 6 3မျိုးကိုပြောတော့မှာဖြစ်ပါတယ်3ချက်ပေါ့เนาะဒါကြောင့်ကျွန်တော်မနေ့ကပြောသွားတာအလုံးမမိလားမသိဘူးမနေ့အချက်3ချက်ကိုပြောသွားတယ်နံပါတ်1တစ်ချက်ကယေရှုခရစ်တော်လူစားသည့်မခံခင်ကဘုရားဖြစ်တယ်ကျင့်စဉ်တစ်ခုခုကြောင့်ဘုရားဖြစ်သွားတာမဟုတ်ဘူးလို့ပြောသွားတယ်နံပါတ်2တစ်ချက်ကယေရှုခရစ်တော်ဖွားမြင်ခြင်းဤဘုရားကလူကိုချစ်ကြောင်းလူသားတိုင်းဟာသူ့အဖြစ်ထာဝရအသက်ရနိုင်ကြောင်းပြောသွားတယ်နံပါတ်3တစ်ချက်ကကျွန်တော်ပြောသွားတာကယေရှုခရစ်တော်ဖွားမြင်ခြင်းဤကျွန်တော်တို့ရဲ့ဝတ်ကြွေးအမျိုးမျိုး၊ကံကြွေးအမျိုးမျိုး၊အာဟုသူကြွေးအမျိုးမျိုးကိုဖြည့်ရှင်းပေးဖို့ရန်ကယ်လွတ်ပေးဖို့ရန်ဖြစ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့ဝေငှသွားတယ်။ဆိုတော့ဒီကနေ့မှာတော့အားလုံးလည်းဝေငှခြင်းနဲ့ခေါင်းစဉ်လေးကသခင်ယေရှုခရစ်တော်လူစားသည့်ခံခြင်းရဲ့အနှစ်သာရအပိုင်းနှစ်ထဲမှာအချက်၃ချက်နဲ့ဝေငှခြင်း ਨੇ ။အဲ့ဒါကတော့ကျွန်တော်တို့ကျမ်းချက်၃ချက်ပေးထားပါတယ်။ကျမ်းချက်၃ချက်လုံးအားဖြင့်အခြေပြုပြီးမှကျွန်တော်တို့ဝေငှသွားမှာဖြစ်ပါတယ်။ပထမအချက်ကိုကြည့်အောင်နော်။ပထမအချက်ကယေရှုခရစ်တော်လူစားတိခံရခြင်းရဲ့အဓိကအနှစ်သာရကလူတွေကြောက်နေတဲ့အကြောက်တရားကိုဖြည့်ရှင်းပေးဖို့ရန်ဖြစ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်ဝေငှခွန်အားပေးခြင်းနဲ့ဒါပထမဆုံးတစ်ချက်ပေါ့ဆိုတော့စိတ်ထဲမှာကျွန်တော်တို့တွင်ရမယ့်စကားလုံးတစ်ခုကယေရှုခရစ်တော်လူစားတိခံယူခြင်းဒီကျွန်တော်တို့ကြောက်နေတဲ့အကြောက်တရားကိုဖြည့်ရှင်းပေးဖို့ရန်လူစားတိလာခံတယ်ဆိုတာကျွန်တော်နားလည်ရရှင်လူကာခရစ်ဝင်ခန်းကြီးနေ့ငယ်30ကနေ31မှာကောင်းကင်တမန်ကလည်းတဲ့ကြောက်ရွံ့ခြင်းမရှိကြနဲ့လူအပေါင်းတို့ဒီအလွန်ဝမ်းမြောက်ဝမ်းသာစရာတဲ့တဲ့င်းကိုငါဒီတင်လို့အားကြားပြောရရင်ယနေ့တွင်ဒါဝိဒ်ဤမျိုး၌သခင်ခရစ်တော်တည်ဟုသောကယ်တင်သောအရှင်ဒီတင်တို့အဖို့လို့ငါဖွားမြင်ခြင်းကိုခံတော်မူပြီဒီနေရာမှာအဓိကပြောပြချင်တာကကြောက်ရွံ့ခြင်းမရှိကြနဲ့ဆိုတဲ့ခေါင်းစဉ်နဲ့ဝေငှချင်တာဖြစ်ပါတယ်အဓိကအချက်ပေါ့နော်ဘာကြောင့်လဲဆိုတော့တစ်ချိန်လုံးကသခင်ယေရှုခရစ်တော်မွေးဖွားလာတဲ့တဲ့င်းကိုကောင်းကင်တမန်ကတိုးထင်းတွေကိုပြောတဲ့အခါမှာတိုးထင်းတွေကကြောက်တယ်ဘာကြောင့်ကြောက်လဲဆိုညတကောင်ရင်ကြီးမှာတို့တိုးထိန်နေတာဘွားကနဲ့ပေါ်လာတော့လန့်တာပေါ့ကျွန်တော်တို့တိုးထိန်နေမယ်ဆိုရင်လည်းလန့်မှာပဲဟုတ်တယ်နော်တခါမှမသိဘူးဒီလိုအလင်းတန်းကြီးလူတွေတလောက်များပေါ်လာရင်မှလူတွေတော့မဟုတ်ဘူးလူတွေပုံစံနဲ့ကောင်းကင်တမန်တွေပေါ်လာပြီးတော့မှဒီလိုစကားလာပြောတယ်ဆိုတော့ကြောက်တာပေါ့ညတကောင်ရင်မှာကြီးနော်ကြောက်တာပေါ့ဒါကြောင့်ကောင်းကင်တမန်ကတို့ကြောက်တယ်ဆိုတာတိလို့ကိုကဘယ်လိုပြောလိုက်လဲဆိုမကြောက်နဲ့လို့ပြောတယ်မကြောက်နဲ့ကျွန်တော်ဒီကနေ့ကျွန်တော်အသက်တာကိုဆင်ခြင်ရအောင်သခင်ယေရှုခရစ်တော်မွေးဖွားလာတာဒီကျွန်တော်တို့ရဲ့အကြောက်တရားကိုဖြည့်ရှင်းဖို့ရန်အတွက်ဖြစ်ပါတယ်ကျွန်တော်တို့အကြောက်တရားကိုဖြည့်ရှင်းပေးရန်လူစားတိလာခံတာဖြစ်ပါတယ်ကောင်းကင်တမန်ကလည်းကြောက်ရွံ့ခြင်းမရှိကြနဲ့ဆိုတဲ့စကားဒီကနေ့သင်နဲ့ကျွန်တော်ကိုပြောနေတာဖြစ်တယ်လူတိုင်းလူတိုင်းအကြောက်တရားမတူကြဘူးရှိကြတယ်တချို့ကအကောင်ကြောက်တယ်တချို့ကယောက်ျားကိုကြောက်တယ်မိန်းမကိုကြောက်တယ်တချို့ကယန်သူကိုကြောက်တယ်တချို့ကကိုယ့်ရဲ့စီးပွားရေးပျက်စီးမှာကိုကြောက်တယ်တချို့ကကိုယ့်ရဲ့အလုပ်မလုပ်ရမှာကြောက်တယ်ဝင်ဝင်မရှိမှာကြောက်တယ်အာသမင်းမစားရမှာကြောက်တယ်ဩမတူညီဘူးကြောက်ကြတာဒါပေမဲ့တူညီတဲ့အကြောက်တရားတစ်မျိုးလူတိုင်းမှာရှိတယ်အဲ့ဒါကောတည်ခြင်းတရားကျွန်တော်တို့လူတိုင်းလူတိုင်းတည်ခြင်းတရားကိုကြောက်ကြတယ်ဟုတ်တယ်နော်အာခုနလူကာထဲမှာပြောတဲ့တူထင်းတရားတော့တို့တည်ရမှာကြောက်တာတော့မဟုတ်ပါဘူးတို့လန့်သွားတဲ့သဘောပေါ့ဒါပေမဲ့ဒီဟာအားဖြင့်အကြောက်မတူညီတဲ့အကြောက်တရားကိုကျွန်တော်ရှင်းပြနေတာဖြစ်တယ်မတူညီတဲ့အကြောက်တရားရှိတယ်။တူညီတဲ့အကြောက်တရားကလူသားတိုင်းလူသားတိုင်းတေမာကြောက်တယ်ဟုတ်တယ်နော်။တေမာကြောက်တာကိုသခင်ယေရှုခရစ်တော်ကလာဖြည့်ရှင်းတာဖြစ်တယ်ဆိုတာကျွန်တော်တို့သိရတယ်။ယေရှုခရစ်တော်လူစားသည့်လာခံခြင်းကအဲ့ဒီတေမာကြောက်တဲ့အရာကိုလာဖြည့်ရှင်းတာဖြစ်တယ်။
Aku na thong ni de tin ti ma chao da la. Chano pyo me no Yesu Khristo ko yong ji de tu ri ya le ti ma chao ja ba le. Da mae ma tu da ba le. Ma tu da ga a lao thi chao da ma hou do bu. Sait the ma nit tait saka shi ni de a mye dan nga tin yin le kaung kin yau ma be. A di saka ga a mye dan chano lo ko khon a pe tha de. Da chao tu mya lao ti ma wo ma chao. Da chao Khriyan Atupa di ma ngo ngo jui da the chi mwa da di po mya de. Ta chin so da di po mya de. Ba chao le ma an aw ne. Lu da dai ga ကျွန်တော်တို့တည်နေတာကဒီတည်သွားတဲ့သူကြီးကောင်းကင်ရောက်နေပြီဆိုတာကျွန်တော်နားလည်ရတယ်။တချိန်တော့ကျွန်တော်လည်းဟောဘူးတယ်နော်။အာတည်ခြင်းရဲ့အခြားတစ်ဖက်ယုံကြည်သူတွေတည်တာနဲ့ပရာတိတုပုံဆိုတဲ့ကောင်းကင်ကိုရောက်တာ။ဒါကြောင့်ကျွန်တော်တို့အတုပါဒီမှာလဲကျွန်တော်တို့အမြဲတမ်းတချင်းဆိုတယ်ဟုတ်တယ်နော်။အကြောက်တရားကိုဘာနဲ့ဖုံးအုပ်သွားလဲဆိုတော့ယေရှုခရစ်တော်ကြောင့်ဖုံးအုပ်သွားတယ်။
ကျွန်တော်ခွန်အားပေးခြင်း ਨੇ သင်ပါကိုကြောက်နေတယ်ဒီနေ့တခါတလေလူတွေကကြောက်လွန်းလို့ကြောက်တဲ့ဖြာကြောက်ဖြာဖြာနေတဲ့သူတွေတော့ရှိတယ်ဟုတ်တယ်နော်တခါတလေကျွန်တော်တို့လည်းအဲ့လိုဖြစ်တတ်တယ်တခုခုကြောင့်တအားကြီးကိုဟိုပါလေကျွန်တော်တို့ကိုတိုက်ခိုက်မိတဲ့ခါမှာတခုခုကြောင့်ကျွန်တော်တို့တအားလန့်သွားတဲ့ခါမှာအဲ့ဒီလန့်သွားတဲ့အချိန်ကနှလုံးသားထဲမှာမပြေနိုင်ပဲနဲ့ခဏခဏကျွန်တော်အသက်ရှင်နေတဲ့နေရာမှာဂရက်လာရိုက်တယ်ခဏခဏလန့်ပြီးမှလန့်ဖြားဖြားခြင်းတယ်ဟုတ်တယ်နော်ညတကောင်ဆိုရင်လည်းကျွန်တော်လန့်နိုးနိုးခြင်းတယ်စသဖြင့်ဆိုတော့ဒီလိုလန့်နေတဲ့အရာတွေကိုယေရှုခရစ်တော်ကကုစားနိုင်တယ်ဆိုတာကျွန်တော်ခွန်အားပေးခြင်းတယ်တခင်ယေရှုခရစ်တော်လူသားတိခံယူရခြင်းရဲ့အဓိကအကြောင်းရင်းကသင်ကြောက်လန့်နေတဲ့အရာကိုဖြေရှင်းပေးဖို့ဖြစ်တယ်ဟာလေလုယာဒါကြောင့်ယေရှုခရစ်တော်ကိုယုံကြည်လက်ခံပါယေရှုခရစ်တော်ကိုမယုံကြည်မလက်ခံရသေးဘူးဆိုရင်လက်ခံပါလို့ကျွန်တော်သတင်းကောင်းလေးပါရှင်တယ်။ဘာကြောင့်လဲဆိုတော့ယေရှုခရစ်တော်ဒီသင်ရဲ့အကြောက်တရားကိုဖြေရှင်းပေးမှာဖြစ်တယ်။ဟာလေလုယာ။ယေရှုခရစ်တော်ကိုယုံကြည်ပြီးတော့မှကြောက်နေတဲ့သူတွေကိုလည်းကျွန်တော်ခွန်အားပေးခြင်းနဲ့ယေရှုခရစ်တော်ကိုအပြည့်နှလုံးသားထဲမှာနေရာပေးပါ။ညာတော်အဖြစ်ကျွန်တော်တို့ကယေရှုခရစ်တော်ကိုနေရာအပြည့်မပေးဘဲနဲ့တောင့်တနေရာမှာပဲပေးထားလို့ယုံကြည်ပါတယ်ဆိုပေမဲ့အမိခံပဲဖြစ်နေတာဖြစ်ပါတယ်။ယေရှုခရစ်တော်ကိုအာနာအပြည့်အနံလိုက်ပါကျွန်တော်တို့အသွင်းထဲကယေရှုခရစ်တော်အကုန်တင့်အတွက်တာဝန်ယူသွားလိမ့်မယ်အာမင်ဒါနှစ်ပတ်လေးတစ်ချက်ဖြစ်ပါတယ်ဒီကနေ့ပထမဦးဆုံးပြောသွားတဲ့အချက်တစ်ချက်ပေါ့ဒုတိယအချက်နေနဲ့ကျွန်တော်ပြောချင်တာကအချက်၅ကိုပြောချင်တယ်ကျွန်တော်တို့ယေရှုခရစ်တော်လူစားသည့်ခံခြင်းရဲ့အနှစ်သာရအချက်နှစ်ပတ်နဲ့အချက်နှစ်ပတ်၅ပေါ့နော်ဒီနေ့ပြောမယ့်နှစ်ပတ်နဲ့တစ်ချက်ယေရှုခရစ်တော်ဒီလူသားတိုင်းကိုငြိမ်သက်ခြင်းပေးဖို့ရန်တဲ့လူစားသည့်လာခံတာဖြစ်တယ်စိတ်ထဲမှာတွင်ရမယ့်စကားတစ်ခုကယေရှုခရစ်တော်ယေရှုခရစ်တော်လူသားတိလာခံတာဒီကျွန်တော်တို့လူသားတွေလိုအပ်နေတဲ့ငြိမ်သက်ခြင်းကိုလာပေးတာဖြစ်တယ်ဆိုတာကျွန်တော်ခွန်အားပေးခြင်းတယ်ရှင်ယောဟန်ခရစ်ဝင်ခန်းကြီး14ငယ်29မှာငြိမ်သက်ခြင်းကိုသင်တို့၌ငါထားခဲ့ဤငါဤငြိမ်သက်ခြင်းကိုသင်တို့အားငါပေးလောကီသားတို့ပေးတကယ်လို့ငါပေးသည်မဟုတ်သင်တို့စိတ်နှလုံးပူပန်ခြင်းစိုးရိမ်တုန်လှုပ်ခြင်းမရှိစေနဲ့တဲ့လူတိုင်းလူတိုင်းငြိမ်သက်ခြင်းကိုလိုအပ်ပါတယ်ဘာကြောင့်လဲမငြိမ်မသက်ဖြစ်နေတယ်哦စိတ်ထဲမှာမငြိမ်မသက်ဖြစ်နေတယ်အပြင်မှာလည်းတစ်ခါတလေစစ်ဘေးဒုက္ခရောက်နေတဲ့အခါမှာပိုပြီးမငြိမ်သက်ဘူးဒုက္ခတစ်ခုခုတွေးကြုံတဲ့အခါမှာလည်းမငြိမ်သက်ခြင်းဘူးစသဖြင့်ပေါ့အသွင်းထဲမှာတစ်ခုခုဆိုရင်ကျွန်တော်တို့ကစိုးရိမ်နေပူပန်နေဟာအခုနကကြောက်တလို့ပေါ့နော်ကြောက်တာနဲ့ပူပန်တာနဲ့စိုးရိမ်တာနဲ့နည်းနည်းလေးတူညီကြတယ်ကျွန်တော်တို့စိတ်ထဲမှာမငြိမ်မသက်ဖြစ်နေတယ်ခန္ဓာမငြိမ်အိတ်လို့မရတချို့ဆိုရင်အိတ်လို့ကိုမရဘူးဟုတ်တယ်နော်ကိစ္စတစ်ခုခုဖြစ်ပြီးဟိတ်ဆိုတာအိတ်လို့မရတော့အဲ့ဒါဘာလိုအပ်နေလဲဆိုတော့ငြိမ်သက်ခြင်းလိုအပ်နေတယ်ငြိမ်သက်ခြင်းအသွင်းထဲကလာတဲ့ငြိမ်သက်ခြင်းဘုရားသခင်ပေးတဲ့ငြိမ်သက်ခြင်းကလူတွေပေးတဲ့ငြိမ်သက်ခြင်းနဲ့မတူဘူးလေလူတွေပေးတဲ့ငြိမ်သက်ခြင်းကဘာနဲ့တူရလဲလူတွေပေးတဲ့ငြိမ်သက်ခြင်းကတယောက်ယောက်ကကျွန်တော်ကိုလက်ဆောင်အကြီးကြီးလာပေးတယ်ဆိုကျွန်တော်အင်မတန်ပျော်တယ်စိတ်ထဲမှာငြိမ်သက်နေတယ်အော်အလိုလိုလေးနဲ့ပြုံးနေတယ်ဘာကြောင့်လဲလက်ဆောင်ရတာကိုအကြီးကြီးဒါပေမဲ့အဲ့ဒီလက်ဆောင်မရှိတော့ဘူးဟိတ်ဆိုရင်စိတ်ညစ်စရာတွေထွက်လာရင်ပျောက်သွားပြီအဲ့ဒီငြိမ်သက်ခြင်းကနောက်ပြီးတော့မှကျွန်တော်တို့စီးပွားရေးကောင်းတယ်ပတ်စံရတယ်ပတ်စံအများကြီးရတယ်ဥမာလစာထုတ်တဲ့ရက်စသဖြင့်ဆိုရင်တအားငြိမ်သက်တယ်လို့ခံစားရတယ်ဟုတ်တယ်နော်ကျွန်တော်ပြောမယ်လူတွေကလေကျွန်တော်တို့အခြေအနေကိုမူတည်ပြီးတော့မှပျော်ရွှင်ခြင်းနဲ့ငြိမ်သက်ခြင်းပြောင်းလဲတတ်တယ်ဖခင်သခင်ပေးတဲ့ငြိမ်သက်ခြင်းနဲ့ပျော်ရွှင်ခြင်းကအခြေအနေပေါ်မှာမမူတည်ပါဘူးအခြေအနေကောင်းနေဖြစ်စေမကောင်းနေဖြစ်စေနှလုံးသားထဲကနေပြောလို့မထွက်နိုင်တဲ့ငြိမ်သက်ခြင်းရနေတယ်ကျွန်တော်ယုံကြည်တယ်အခုနားထောင်နေတဲ့ယုံကြည်သူတွေတချို့ထဲမှာပြေတနာအခက်ခဲတဲ့ရှိနေပေမဲ့လေသူတို့ရဲ့နှလုံးသားထဲမှာငြိမ်သက်ခြင်းခံစားရနေတယ်ဟာလေလုယာအဲ့ဒါပဲရေဖခင်သခင်ပေးတဲ့ငြိမ်သက်ခြင်းကအဲ့ဒါပဲယုံကြည်သောသူရဲ့အတ္တထဲမှာတဘဝလွန်တကိုးတက်ရောက်နေတယ်ဆိုတာအဲ့ဒါလေတစ်ခုအပါဝင်ပဲတက်တည်ပြလို့မရဘူးလေဟုတ်တယ်နော်
dao phi sinh lu lên miao và trong là Giêsu Kitô xin đi lu ô bà lại khắc khe ta chồng đi với mẹ lại biểu đi tết đấy nhìn tết đi tết đấy tôi ý lý này ý sư sư lâu đi tết đấy Giêsu đồ chồng à lâu thì gần nào mà nhìn ấy luôn mà biểu mà phi vụ ấy luôn mà biểu gần nào mà nhìn phi này chém mà yêu thi khai mà chém mà yêu thi khai bố bí su lo mẹ ta đã thấy mà ta trong Giêsu Kitô đi tin ye mà nhìn mà tết gần nào mà nhìn phi này đào của phi sinh này này số ra cho nó không áp ý này ဒါအဓိကအချက်နှစ်ချက်ဒါအဓိကနှစ်ပတ်ငါးတစ်ချက်ကိုပြောတော့တာဖြစ်တယ်ဒီကနေ့ရဲ့အချက်နှစ်ပေါ့နော်ယေရှုခရစ်တော်ဒီလူသားတိုင်းကိုငြိမ်သက်ခြင်းပေးဖို့ရန်အတွက်လူသားတိလာခံတယ်ဆိုတာကျွန်တော်ခွန်အားပေးသွားတာဖြစ်ပါတယ်ဒီငြိမ်သက်ခြင်းဟာဘယ်လောက်ပဲအခက်အခဲမိုးမုန်တိုင်းကြာရောက်နေပါစေစိတ်ထဲကနေတကယ်ပဲပြောလို့မထွက်လာနိုင်အောင်အဲ့လိုခံစားမှုမျိုးချိုးမြင်တဲ့ခံစားမှုမျိ
ယေရှုခရစ်တော်ဖောင်းမင်ခြင်းဒီဖယားစစ်ဖယားမှန်ကိုလူတွေသိမြင်လာဖို့ရင်အတွက်ဖယားကလူစီလာတာဖြစ်တယ်ဆိုတာကျွန်တော်တို့နားလည်ရတယ်။ရှင်ဟောခရစ်ဝင်ခန်းကြီးတိငယ်14မှာနှုတ်ကပတ်တော်ဒီလေလူစားတိအဖြစ်ကိုခံယူ၍ဂျေဇူးတော်နဲ့၎င်းတစ္ဆာနဲ့၎င်းပြည့်စုံလျက်ငါတို့တွင်တည်နေတော်မူသည်ဖြစ်၍ခမည်းတော်၌တပါးသီးသောသားတော်ဤဘုန်းတော်ကဲ့သို့သူဤဘုန်းတော်ကိုငါတို့တွင်မြင်ရကြပြီ။ယေရှုခရစ်တော်လူစားတိလက္ခဏာဟာဖယားကလူစီကိုအတူလာနေပေးတာဖြစ်တယ်ဆိုတာကျွန်တော်တို့ဒီစကားကိုနှလုံးသွင်းပါယေရှုခရစ်တော်လူစားတိလာခံတာဒီဖယားစစ်ဖယားမှန်ကလူတွေနဲ့အတူလာနေပေးတယ်လေချာမှတ်ထားမယ်နော်ဒီဟာကိုတိသွားပြီဆိုရင်ကျွန်တော်အသက်တာကပြောင်းလဲသွားပြီယေရှုခရစ်တော်လူစားတိလာခံတာဆိုတာဖယားကငါနဲ့အတူလာနေပေးတယ်အဲ့ဒီစကားကိုနှလုံးသွင်းမိပြီဆိုရင်ကျွန်တော်အသက်တာလုံးဝပြောင်းလဲသွားပြီတကယ်ပြောင်းလဲသွားတာဖယားကငါနဲ့လာနေတယ်ကျမ်းစာထဲမှာပြောတဲ့အေမာနွေလဆိုတဲ့အသေးပဲအေမာနွေလကပါလေငါတို့ ਨੇ အတူရှိတော့ဖယားသခင်ငါတို့ ਨੇ အတူရှိတော့ဖယားသခင်လို့ပြောလိုက်တဲ့အခါမှာသခင်ယေရှုခရစ်တော်ကိုပြောတာဖြစ်တယ်သခင်ယေရှုခရစ်တော်ဒီဖယားသခင်ကငါနဲ့အတူတူလာနေတယ်ဘာကြောင့်ငါနဲ့အတူလာနေရလဲဆိုတော့ငါကဖယားကိုရှာလို့မတွေ့လို့ပေါ့လူတွေကကျင့်စဉ်အမျိုးမျိုးနဲ့ဖယားကိုရှာကြတယ်โอเคเนาะဒီဖယားကိုရှာတယ်ဟိုဖယားကိုရှာတယ်ကိုနဲ့ကိုကေတင်နိုင်မဲ့ဖယားကိုတအားရှာတယ်ရှာလို့မတွေ့နိုင်ဘယ်ရှာလို့တွေ့မလဲဒီကန့်တတ်ချက်ရှိတဲ့လူကအကန့်တမဲ့တဲ့ဖျားကိုပဲရှာလို့တွေ့နိုင်မလဲဒါပေမဲ့ဖျားကိုယ်တိုင်ကလူရဲ့ထဲမှာလာတယ်လူကိုလာရှာတယ်ဆိုရင်လွယ်လွယ်လေးပဲဖြစ်သွားတယ်ဖျားကလူစီကိုလာတယ်ဆိုတာယေရှုခရစ်တော်လူစားသည်ခံလာခြင်းပဲချစ်တော်ညီကိုမောင်မတော်ဒါကြောင့်ယေရှုခရစ်တော်လူစားသည်လာခံပြီးတော့မှဖျားကနေလူစီကိုလာနေတယ်ဆိုတာအီမာနွေလဖျားဖြစ်တယ်ဒီကနေ့ယုံကြည်သူများသင်သိပါသလားဖျားသင်တဲ့အတူရှိတယ်ကိုကိုကိုပြောကြည့်မယ်နော်ကိုကိုပြောကြည့်မယ်ဖယားသခင်ငါနဲ့အတူရှိတယ်လို့ကိုကိုကိုပြောကြည့်ပါသင်မတူညီတဲ့ခံစားမှုရပါလိမ့်မယ်သင်ခဲရင်ပါစေဆိုးရုပ်ပါစေသင်ပျော်ရွှင်ပါစေသင်ဘယ်မှာရောက်နေပါစေဖယားသခင်သင်နဲ့အတူရှိတယ်ဆိုတာသင်အမြဲတမ်းပြောကြည့်ပါအေးသင်အဲ့လိုပြောကြည့်လိုက်လို့ဖယားသခင်သင်နဲ့အတူလားရှိတာမဟုတ်ဘူးနော်သင်ယုံကြည်လိုက်လို့ဖယားသခင်သင်နဲ့အတူလားရှိတာဖြစ်တယ်ဟာလေလုယာအဲ့ဒီစကားကဘာဂါထာလည်းမဟုတ်ဘူးနော်ကျွန်တော်တို့ယုံကြည်သူတွေကဂါထာတွေလည်းမယုံဘူးနော်ဒါကြောင့်စကားပြောလိုက်လို့ယေရှုကသင်စီမှာလာလို့ရတယ်လို့ပြောတာမဟုတ်ဘူးသင်ယုံကြည်တဲ့အခါမှာယေရှုကသင်နဲ့အတူလာနေတယ်ဖခင်သခင်ကနဲ့အတူလာနေတယ်လို့ကိုကိုကိုပြောခြင်းကကိုကိုကိုပြန်လဲတတိပေးခြင်းဖြစ်တယ်ဖခင်ကနဲ့အတူလာနေတာပဲဆိုတာဖခင်သခင်သင်နဲ့အတူလာနေတဲ့အခါမှာသင်မဟုတ်မကားလိုက်လို့ရဲသေးလားမလို့ရဲတော့ဘူးတင်တိတ်တိတ်ပုံးနေမဟုတ်တာတွေလို့ရဲသေးလားမလို့ရဲတော့ဘူးဘာကြောင့်လဲဖခင်သင်နဲ့အတူရှိတယ်ဆိုတော့သင်အမြဲတမ်းသိတယ်လေနောက်တစ်ခါတင်ကြောက်နေတဲ့အခါမှာတင်ကြောက်လေးလားမကြောက်တော့ဘူးဘာကြောင့်လဲဖယားသင်းတဲ့အတူရှိတယ်ဆိုတော့တင်တိတယ်လေဖယားသခင်သင်းတဲ့အတူရှိမှတော့ဘယ်သူကြောက်စရာလိုသေးလဲဟုတ်တယ်နော်စာတန်ကိုကြောက်ရမှာလား no တစီတရေကိုကြောက်ရမှာလား no ဘာမှကြောက်စရာမလိုတော့ဘူးဒါကြောင့်ယေရှုခရစ်တော်ဖွားမြင်ခြင်းရဲ့အနှစ်သာရကဖယားစစ်ဖယားမှန်ကသင်းတဲ့အတူလာနေဖို့လူတွေနဲ့အတူလာနေဖို့ဖြစ်တယ်ဆိုတာကျွန်တော်ဝင်ငှသွားတာဖြစ်တယ်ဒီကနေ့အဓိကခွန်အားပေးချင်တာကကျွန်တော်မယုံကြည်သူတွေကိုယေရှုခရစ်တော်ဖယားနဲ့အတူတူနေခြင်းနဲ့ဆိုရင်ယေရှုခရစ်တော်ကိုလက်ခံပါလို့ကျွန်တော်ခွန်အားပေးခြင်းနဲ့ယုံကြည်သူတွေရဲ့တသက်တာအောင်မှာလဲကျွန်တော်ခွန်အားပေးခြင်းတာကဖယားသခင်တင်းနဲ့အတူရှိတယ်လို့တင်တတ်တည်မရသေးဘူးဆိုလို့ရှိရင်တင်းဒီယေရှုခရစ်တော်ကိုအလုံးစုံအာနာမပေးသေးလို့ပဲဖြစ်တယ်သို့မဟုတ်အမိခံခရိယံပဲဖြစ်မယ်စစ်မှန်တဲ့ယုံကြည်သူတွေကသခင်ယေရှုခရစ်တော်သူ့နဲ့အတူရှိတယ်ဆိုတာတတ်တည်ပေါင်းမြောက်များစွာကျွန်တော်ကြားလို့တော့မကုန်နိုင်ဘူးဟုတ်တယ်နော်ဒီကနေ့တိုင်အောင်တတ်တည်ခံနေတဲ့သူအများကြီးရှိတယ်အော်ဘွယ်တိုင်ပင်ပဲဖြစ်တယ်ဟာလေလုယာဒါကြောင့်ဒီအချက်ကိုနှလုံးသွင်းပါ
ကျွန်တော်ဒီကနေ့ပြောသွားတဲ့အချက်ကိုညှိကုံချုပ်ရမယ်ဆိုလို့ရှိရင်ကျွန်တော်၃ချက်ပြောသွားတယ်။နံပါတ်၁တစ်ချက်ကယေရှုခရစ်တော်ရဲ့ယေရှုခရစ်တော်ရဲ့လူစားတိခံရခြင်းရဲ့အနှစ်သာရကလူတွေရဲ့အကြောက်တရားကိုဖြေရှင်းပေးဖို့ရန်အတွက်လူစားတိလာခံခြင်းဖြစ်တယ်။နံပါတ်၂ကျွန်တော်ပြောသွားတာကယေရှုခရစ်တော်ဒီလူတိုင်းကိုငြိမ်သက်ခြင်းပေးရန်လူစားတိလာခံတာဖြစ်တယ်။နံပါတ်၃တစ်ချက်ကျွန်တော်ပြောသွားတာဒီယေရှုခရစ်တော်ဖွားပြင်ခြင်းဒီဖျားစစ်ဖျားမှန်ကိုလူတွေသိမြင်လာဖို့ဖျားကလူစီလာပြီးမှအတူနေရဲဆိုတာကျွန်တော်တို့ဝင်ငါသွားတာဖြစ်ပါတယ်ဝင်ငါသွားတာနဲ့ပတ်သက်ပြီးမှနားမလည်သေးဘူးဆိုလို့ရှိရင်ကျွန်တော်အကောက်ကိုလာအပ်ပြီးတော့မှပြောလို့ရတယ်လို့ဖုန်းဆက်ပြီးမှလည်းပြောလို့ရပါတယ်ဒါဒီကနေ့နောက်ကပတ်တော်ကိုဒီနေရာမှာပဲရက်နာမှာဖြစ်ပါတယ်နားဆင်သွားတဲ့သူရောက်စီတန်းကိုဖျားရှင်တာပြီးကောင်းချီးပေးပါစေတော့အာမင်